မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 3 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်မြို့မင်္ဂလာတုံမြို့နယ်ရေနတာအုပ်ချုပ်ရေးမှုရုံးအနီးမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ gate ကင်းစခန်းကိုလက်ပစ်ဗုံးနှလုံးပစ်သွင်းတိုက်ခိုက်ရာရုံးရှိကင်းထဲမှာရှိနေတဲ့အုပ်ချုပ်ရေးမှုအပါအဝင်3ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် April 3 ရက်နေ့မနက် 10:35 မိနစ်အချိန်ကမင်္ဂလာတုံမြို့နယ်ရေနတာအုပ်ချုပ်ရေးမှုရုံးအနီးမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ gate ကင်းစခန်းကိုရန်ကုန် UG အဖွဲ့တွေကလက်ပစ်ဗုံးနှလုံးပစ်သွင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီ gate ကင်းစခန်းမှာရှိနေတဲ့အုပ်ချုပ်ရေးမှုတအုပ်အုပ်ချုပ်ရေးမှုနောက်လိုက်တအုပ်နဲ့စစ်ကောင်စီတပ်သားတအုပ်သေဆုံးခဲ့တယ်လို့သိရပါတယ်။မင်္ဂလာတုံမြို့နယ်ရေနတာကျေးရွာအုပ်စုပလဲ3ရပ်ကွက်ဘိုးချံပလဲလမ်းပေါ်မှာရှိတဲ့ရေနတာကျေးရွာအုပ်စုအုပ်ချုပ်ရေးမှုရုံးအနီးကစစ်ကောင်စီရဲ့ gate ကင်းစခန်းကိုလက်ပစ်ဗုံးနှလုံးနဲ့ဝင်ရောက်တိုက်ခိုက်ခဲ့တာစစ်တပ် gate ကင်းစခန်းမှာရှိနေတဲ့အုပ်ချုပ်ရေးမှုတအုပ်အုပ်ကြီးနောက်လိုက်တအုပ်နဲ့စစ်ခွေးတအုပ်သေဆုံးခဲ့တယ်လို့မြေပြင်ကင်းထောက်အဖွဲ့ကအတည်ပြုထားပါတယ်လို့ Mother Sand Force အဖွဲ့ကတာဝန်ရှိသူတဦးကပြောပြလာပါတယ်။၎င်းတိုက်ခိုက်မှုကိုကိုတူ DRSSA UG အဖွဲ့ Mother Sand ရန်ကုန် Force UG နဲ့ကိုတင်မင်းတမန် LPDF မဟာမိတ်အဖွဲ့တွေကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ဖားကန့်မြို့မရှိကထောင်ကျေးရွာမှာဒီကနေ့မနက်6နာရီအချိန်ကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့ကြားအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Happy KTV ကနေထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပစ်ခတ်ခဲ့ခြင်းဖြစ်ပြီးတော့မိနစ်20ခန့်ကြာအောင်ပစ်ခတ်တန်းတွေကိုကြားခဲ့ရတယ်လို့အသက်35နှစ်အရွယ်ယူမာကျေးရွာနေဒေသခံတဦးကပြောပြလာပါတယ်။စစ်သားတွေ KTV ကအထွက်ကိုစောင့်ပစ်တာလို့ပြောတယ်။စစ်ကောင်စီဘက်ကလည်းစစ်ကြောင်းတွေထိုးခဲ့သေးတယ်။လမ်းမပေါ်တစ်လျှောက်မှာကြီးခွန်နေကြီးပဲလို့ပြောဆိုခဲ့ပါတယ်။လက်ရှိအချိန်မှာလည်းဖားကန့်မြို့အတွင်းမှာစစ်ကောင်စီဘက်ကစစ်ရေးလှုပ်ရှားမှုတွေရှိနေပြီးတော့တိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်နေရတယ်လို့မြို့မရက်ကွက်မှာနေတဲ့ကြောက်ရောင်းဝယ်ပြုလုပ်သူတို့ကပြောပြလာပါတယ်ဒီမနက်တော့အတကုံကိုစော်တာပဲစစ်တပ်ဘက်ကလည်းထိခိုက်အကြဆုံးများနိုင်တယ်အခုလဲမြို့ထဲမှာရွရွတဲတဲတွေပြန်ဖြစ်နေတယ်လို့ပြောဆိုခဲ့ပါတယ် KTV ကနေထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနေလိုက်ပါလာတဲ့ကားကို KIA တရင်6ကတပ်ဖွဲ့ဝင်တွေကပစ်ခတ်ခဲ့ခြင်းဖြစ်တယ်လို့ KIA နဲ့နီးစပ်တဲ့သူတို့ကပြောပါတယ်ဖားကန့်ရုံးမှ Happy KTV မှာမင်းညကစားတောက်ပျော်ပါပြီးတော့ရှိနေတာဒီမနက်ကားနဲ့ထွက်တဲ့အချိန်မှာတနက်နဲ့ပစ်ပေးလိုက်တာဟုတ်တယ်ထိခိုက်ဒဏ်ရာရတာတွေတော့မသိရသေးဘူးဒီတိုင်းသတိပေးသလိုလောက်တာလားတော့မပြောတတ်ဘူးလို့ပြောဆိုခဲ့ပါတယ်ဖားကန့်မြို့နယ်မှာအခုနှစ်ဆန်းပိုင်းကနေစတင်ပြီးတော့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားစစ်ရေးတင်းမာလျက်ရှိပြီးတော့ဖားကန့်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်း6ခုထက်မနည်းကိုလည်း KIA ကသိမ်းပိုက်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းပခုတ်ကူမြို့မှာရှိတဲ့စစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးဦးစီးဌာနလဝကဦးစီးအရာရှိနဲ့စစ်ကောင်စီတပ်သားတွေဟာအိမ်စီးကား2စီးနဲ့လဝကရုံးကိုဝင်လာတဲ့အချိန်မိုင်းဆွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ1ရက်နေ့မနက်8:00 နာရီခွဲအချိန်ကပခုတ်ကူမြို့လဝကရုံးအတွင်းကိုဝင်လာတဲ့လဝကဦးစီးအရာရှိနဲ့စစ်ကောင်စီတပ်သား9ဦးခန့်ပါတဲ့အိမ်စီးကား2စီးကိုမိုင်းဆွဲတိုက်ခိုက်ရာရေမော်မှာပါလာတဲ့စစ်ကောင်စီဝန်ထမ်း2ဦးသေဆုံးပြီးစစ်သား2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြိုင်ပကဖကပြောပါတယ်ပခုတ်ကူမြို့ပေါ်မှာနေတဲ့ဦးစီးအရာရှိကရုံးလာတက်တာအဝေးထိပ်မိုင်းနဲ့မိုင်း3လုံးခွဲခဲ့တယ်တကောင်သေးတယ်လို့မြိုင်ပကဖခေါင်းဆောင်ဘိုးလက်ရာကပြောကြားခဲ့ပါတယ်ဒါအပြင်အနီးနားမှာရှိတဲ့ပြည်သူ2ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့တဲ့အတွက်ကြောင့်ပြည်သူတွေအနေနဲ့စစ်ကောင်စီတွေတပ်ဆွဲထားတဲ့နေရာတွေကိုတွာလာခြင်းမပြုကြဖို့ကိုမြိုင်ပကဖကမြစ်တာရက်ခံထားတယ်လို့သိရပါတယ်ပခုတ်ကူမြို့လဝကရုံးဟာစစ်ကောင်စီလက်အောက်မှာပုံမှန်လဲပတ်လျက်ရှိပြီးတော့လက်ပေးလက်ယူမှုများတော်လိုင်းရေးတပ်ဖွဲ့တွေရဲ့မိသားစုဝင်များနဲ့တော်လိုင်းရေးတပ်ဖွဲ့တွေရဲ့အသက်အိုးအိမ်စီးစိမ်တွေကိုအကျိုးရုပ်ရော့စေရန်အချက်လက်တွေကိုစစ်ကောင်စီထံကိုပေးပို့ခြင်းစစ်ကောင်စီတပ်များတပ်ဆွဲထားခြင်းတို့ကြောင့်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မြိုင်ပကဖအဖွဲ့ဟာမြိုင်နယ်အတွင်းမှာလဲ AP လ1ရက်နေ့နဲ့2ရက်နေ့တွေမှာစက်မှုနှစ်ကနေလာတဲ့စစ်ကြောင်းနဲ့တရက်ကွကျေးရွာကစစ်ကောင်စီတပ်သားတွေကို2ရက်ဆက်တိုက်တိုက်ခိုက်ရမှာထိခိုက်မှုတွေရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မကွေးတိုင်းမြိုင်မြို့နယ်လင်းကတော်စခန်းကိုတော်လိုင်းတပ်ပေါင်းစုတွေက2ရက်ဆက်တိုက်ဝင်ရောက်တိုက်ခိုက်ရာစစ်သား2ဦးသေဆုံးပြီးစခန်းမှာရှိတဲ့ဘန်ကာတွေကိုမိရှို့ရှင်းလင်းခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ1ရက်နေ့နဲ့2ရက်နေ့တွေမှာမြိုင်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့လင်းကတော်စခန်းကိုတော်လိုင်းတပ်ဖွဲ့တွေက2ရက်ဆက်တိုက်ဝင်ရောက်တိုက်ခိုက်ရာစစ်သား2ဦးသေဆုံးခဲ့ပြီးတော့စခန်းမှာရှိတဲ့ဘန်ကာတွေကိုမိရှို့ရှင်းလင်းခဲ့တယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်က MI-35 ရဟတ်ယာဉ် Jet Fighter တွေနဲ့အဆက်မပြတ်လာရောက်ဘုံကျဲခဲ့ပြီးတော့ရေစကြိုမြို့နယ်ဖူလုံရွာအခြေစိုက်101လက်အောက်ခံစစ်ကောင်စီတပ်သားတွေကဟာဝယ်ဇာလက်နက်ကြီးတွေနဲ့2ရက်ဆက်တိုက်ပစ်ကူပေးခဲ့တဲ့အတွက်ကြောင့်တော်လိုင်းရေးတပ်ပေါင်းစုတွေကလင်ကတော်စခန်းကိုအပိသက်သိမ်းပိုက်နိုင်ခြင်းမရှိဘဲနဲ့စခန်းထဲမှာရှိတဲ့ဘန်ကာတွေကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်စစ်ခွေးတွေစခန်းကိုဝင်ရောက်တိုက်ခိုက်မှုအတွင်းမှာဘန်ကာ2ခုပျက်စီးသွားတယ်တရက်နေ့တိုက်ခိုက်မှုမှာတော့စစ်ခွေးတွေက MI-35 တစ်ခေါက်2ရက်နေ့တိုက်ပွဲမှာ Jet Fighter နဲ့4ခေါက် MI-35 နဲ့3ခေါက်လာပစ်တယ်
ရေစကြုံမြို့နယ်ဖူလုံရွာအခြေစိုက်တရားတက်လက်အောက်ခံစစ်ခွေးတွေကလည်းဟာဝေဇာလက်နက်ကြီးတွေနဲ့2ရက်ဆက်တိုက်ပြစ်ကူပေးခဲ့တယ်။မျက်မြင်စစ်ခွေး2ကောင်သေးပါတယ်။စစ်ခွေးစခန်းကိုလည်းမီးရှို့ရှင်းလင်းခဲ့တာတွေရှိတယ်။လေရင်နဲ့မြေပြင်စစ်ကြောင်းအကူတွေကြောင့်မသိနိုင်ခဲ့ပါဘူးလို့ပခုတ်ကူခရိုင်တရဲ15ရဲ့ပြောရေးဆိုခွင့်ရှိသူကပြောဆိုထားပါတယ်။၎င်းတိုက်ခိုက်မှုကိုနဂနီမြိုင်ပကဖပခုတ်ကူပကဖပခုတ်ကူခရိုင်တရဲအမှတ်2အမှတ်3အမှတ်15ကော်လမ်စစ်ကြောင်းနဲ့မဟာမိတ်ပူးပေါင်းအဖွဲ့တွေကအင်အား100ကျော်နဲ့ဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းအထက်ပိုင်းဟုံးမလဲမြို့နယ်ချင်းတွင်းမြေကမ်းမှာတည်ရှိတဲ့မနော်သာကျေးရွာနဲ့အင်ဂျင်မော်ကျေးရွာစစ်ကောင်စီအုပ်စုစခန်းတွေကိုတော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဟုံးမလဲမြို့အနီးမှာတည်ရှိတဲ့ကျွန်းကုန်းမနော်သာအင်ဂျင်မော်နောင်ဆန်းကျင်နောင်ခမ်းစတဲ့ကျေးရွာတွေမှာတပ်ဆွဲထားတဲ့စစ်ကောင်စီအုပ်စုစခန်းတွေကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေး PDF ပူးပေါင်းတပ်ဖွဲ့တွေကမတ်လ24ရက်နေ့ကနေစတင်ဝန်းရံပိတ်ဆို့တိုက်ခိုက်နေတာဖြစ်ပြီးတော့ဧပြီလ2ရက်နေ့မှာမနော်သာကျေးရွာနဲ့အင်ဂျင်ခုံကျေးရွာ2ရွာကစစ်ကောင်စီအုပ်စုစခန်းတွေကိုသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ဟုံးမလဲနယ်စီရေးသတင်းရင်းမြစ်ကပြောကြားထားပါတယ်။လောလောဆယ်နယ်မြေ2ခုတော့ရပြီ။ကျန်တဲ့တစ်ခုကတော့ခွေးတွေနဲ့ SNA တွေနဲ့လုံးနေတော့မယ်။တိုက်ပွဲကတော့ဒီနေ့အထိကိုပြင်းထန်နေတော့မယ်။ကျွန်းကုန်းကမရသေးဘူး။ကျွန်းကုန်းအရှိကရွာ2ရွာတော့ရပြီ။မနော်သာရပြီ။အင်ဂျင်မော်ရပြီလို့ပြောဆိုခဲ့ပါတယ်။အဲ့ဒီကျေးရွာ2ရွာစခန်းသိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီအုပ်စုအသေးပြောက်တွေရှိခဲ့ပြီးတော့အရေးအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးလို့ဆိုပါတယ်။လက်ရှိအချိန်မှာတော့တိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပြီးတော့စစ်ကောင်စီအုပ်စုကဟုံးမလေးမြို့ပေါ်ကနေမောင်းနှင်လာတဲ့ MI2 တိုက်ခိုက်ရေးရဟတ်ရင်နဲ့ကျေးရွာတွေကိုဘုံကျဲတိုက်ခိုက်ခဲ့တာကြောင့်မနော်သာကျေးရွာကကလေးငယ်တအုပ်သေးဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်ဖောင်းပြင်မြို့မှာလည်းစစ်ကောင်စီအုပ်စုကပြည်သူကိုရန်ပြုတ်ပြီးတော့လက်နက်ကြီးနဲ့ထုတာဒေသခံ2ဦးလက်နက်ကြီးထိမှန်ဒဏ်ရာရထားတယ်လို့ဟုံးမလေးစီရေးသတင်းအရင်းမြစ်ကပြောကြားထားပါတယ်။တိုက်ပွဲကဆက်လက်ပြင်းထန်နေတော့မယ်လေကြောင်းဒဏ်ကိုပဲခံနေရတာမနေ့ကလည်း Jet Fighter နဲ့2ကြိမ်ပစ်ခံရတယ်ဟုံးမလင်းကတက်လာတဲ့ MI2 ကလည်း3ကြိမ်လောက်ပစ်တယ်အခုလဲဟုံးမလင်းကတက်လာတဲ့ MI2 ပစ်တာခံလိုက်ရတယ်မနေ့ကတော့ကလေး9ယောက်ဒဏ်ရာရတယ်လို့ကြားတယ်လို့ပြောဆိုခဲ့ပါတယ်ဟုံးမလင်းမြို့နယ်အတွင်းတော်လိုင်းတပ်တွေကရွှေပြည်အေးမြို့ကိုပြီးခဲ့တဲ့နှစ်နိုဝင်ဘာလကတည်းကတိုက်ခိုက်သိမ်းပိုက်ထားတာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့တနင်္သာရီမြို့နယ်ညောင်ပင်ကွင်းရွာအခြေစိုက်စစ်ကောင်စီတပ်ရင်းနဲ့ညောင်ပင်ကွင်းရွာတရားမှာရှိတဲ့စစ်ကောင်စီတပ်သားတွေကိုတော်လိုင်းတပ်တွေကတွားရောက်တိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ2ရက်နေ့မနက်ပိုင်းကစစ်ကောင်စီရဲ့961ချင်းမြန်တပ်ရင်းနဲ့တရားမှာရှိတဲ့စစ်ကောင်စီတပ်သားတွေကိုလက်နက်ကြီး drone များကိုအသုံးပြုပြီးတော့တိုက်ခိုက်ခဲ့တယ်လို့မြိတ်ခရိုင်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတစ်ကပြောကြားခဲ့ပါတယ်။နှစ်နာရီကအကြာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေရှိနိုင်တယ်လို့၎င်းကပြောဆိုခဲ့ပါတယ်။တိုက်ပွဲအတွင်းမှာသူတို့ဘက်ကစစ်ကူလာတာမျိုးတော့မရှိဘူးပေါ့ကျွန်တော်တို့ဘက်က40မမလက်နက်ကြီးရော drone တွေကိုရောအသုံးပြုပြီးတိုက်ခိုက်ခဲ့တာဆိုတော့သူတို့ဘက်ကအထိခိုက်ရှိနိုင်ပါတယ်အသေးစိတ်ကိုတော့စုံစမ်းနေသေးပါလို့အဲ့ဒီတာဝန်ရှိသူကပြောဆိုခဲ့ပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့သလိုလက်နက်ကြီးတွေနဲ့ပါပစ်ကူပေးခဲ့တော့လဲတော်လိုင်းတပ်ဖွဲ့တွေဘက်ကအထိခိုက်မရှိပဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့မြိတ်ခရိုင်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတစ်ကထုတ်ပြန်ထားပါတယ်AP လ1ရက်နေ့ကလည်းတနင်္သာရီမြို့နယ်မှာရှိတဲ့ကမ်းပလိုင်းရွာအခြေစိုက်စစ်ကောင်စီရဲ့အမှတ်958ချွေမြန်တပ်ရင်းကိုမြိတ်ခရိုင်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းတစ်ရဲ့ ADF drone အဖွဲ့ကဘုံတီချပြီးတော့တိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်မဘိန်းမြို့နယ်နဲ့ကရင်ပြည်နယ်ဖာပုံမြို့တို့ကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲချရာတန်ဃာတော်2ပါးအပါအဝင်ပြည်သူ15ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်AP လ2ရက်နေ့ညနေ6:40မိနစ်အချိန်မှာရှမ်းပြည်နယ်မဘိန်းမြို့နယ်မိုးလုံးကျေးရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့စစ်ကောင်စီတပ်ကတိုက်လေရင်တစည်းနဲ့ဘုံကျဲချခဲ့တယ်လို့သိရပါတယ်အဲ့ဒီဘုံကျရောက်ပောက်ကွဲခြင်းကြောင့်မိုးလုံးကျေးရွာဘုံကြီးကျောင်းပြိုကျသွားတယ်လို့သိရပါတယ်။တန်ဃာတော်တပါးအပါဝင်ပြည်သူ9ဦးသေဆုံးခဲ့ပြီးတော့ပြည်သူ9ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။မနေ့ကညနေ6:40မိနစ်လောက်မှာမဘိန်းမြို့နယ်မိုးလုံးရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့စစ်တပ်က Jet Fighter တစ်စီးနဲ့ဘုံလာကျဲသွားတယ်။ဘုံကြီးကျောင်းပျက်စီးတယ်ပြည်သူ9ယောက်ဒဏ်ရာရတယ်။နောက်ထပ်ပြည်သူ6ဦးသေဆုံးပြီးဘုံကြီးတစ်ပါးလည်းပြန်လွန်တော်မူသွားပါတယ်။စုစုပေါင်းအိမ်10လုံးမီးလောင်ပျက်စီးသွားတယ်လို့ KIA ရဲ့သတင်းအရင်းမြစ်ကပြောဆိုထားပါတယ်။အလားတူပဲကရင်ပြည်နယ်ဖာပွန်မြို့နယ်မှာရှိတဲ့ဖုံးတော်ကြီးကျောင်းပေါ်ကိုမက်စလာ31ရက်နေ့ကနေပြီးတော့ AP လ2ရက်အထိတိုက်လေရင်တွေနဲ့ဇက်တိုက်ဘုံကျဲခဲ့တယ်လို့သိရပါတယ်။ဘုံကျဲမှုကြောင့်တန်ဃာတော်တပါးအပါအဝင်ပြည်သူ10ဦးသေဆုံးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာနိုင်ငံတဝန်းလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။